ဒီမောင်လေးမေးထားတဲ့မိကွန်းလေးကအမရန်ကိုဖြည့်ပေးခြင်းနဲ့မိကွန်းထဲမှာပါပါတယ်ဒီမောင်လေးကဗာမေးထားလဲဆိုလို့ရှိရင်ချင်းတွင်းမျက်နှာနီးလို့မုံရွာဘက်ကမိုးတဲ့စိုင်းနာမည်ကချင်းတွင်းလို့ပေးထားတာလားအမတဲ့ကျွန်တော်လဲဒီနာမည်လေးနဲ့စိုင်ဖွင့်မှုစိတ်ကူးမိခဲ့လို့ပါတဲ့မုံရွာဘက်ကမှုဆိုတဲ့စကားလုံးလေးကတေးကြတယ်ဒါမုံရွာဘက်ကပဲသူတို့ကအဲ့လိုမျိုးလေးတွေတုံးတယ်ပေါ့နော်ဒါလေးကိုအမတို့ချင်းတွင်းအဲကွန်စာဗစ်ဆိုင်ကိုဘလိုမျိုးနာမည်လေးအထိပ္ပယ်နဲ့ပေးခဲ့လဲဆိုတာကိုဒီဗီဒီယိုကြည့်နေတဲ့အဲကွန်လုပ်ငန်းလုပ်ကိုင်နေတဲ့မောင်လေးတွေကိုကိုယ်ဆိုင်နာမည်ကြရင်ဘလိုမျိုးလေးပေးလို့ရတယ်အမတို့ကဘလိုပေးခဲ့တယ်ဆိုတော့အကြံဉာဏ်လေးကိုမျှဝေပေးကြပါတယ်အားလုံးပဲမင်္ဂလာပါချင်းတွင်းအဲကွန်စာဗစ်ကကြိုဆိုပါတယ်အမကဒီဈေးထဲမှာပေါ့နော်အပြိုဘွားတဲ့အကျွေး3သိန်းနဲ့ဒီ small business ကိုယ်ပိုင်စီးပွားရေးကိုလုပ်ခဲ့တယ်ဒီမှာအိမ်အောင်ကြတယ်အိမ်အောင်ကြတော့ဒီအတိုက်တာတစ်ခုထိအမတို့အစီအပြေလေးဝင်ငွေလေးပေါ့ဝန်ထမ်းဘွားကနေကျွတ်လွတ်လာပြီပေါ့နော်ဝင်ငွေလေးရလာတဲ့အချိန်မှာပေါ့ဟိုဘက်ဒီဘက်အလဲတွေတော့အစားအိမ်အောင်ကြစားမသွားနိုင်ဘူးဒီကနေပြီးတော့နည်းနည်းဝင်ငွေလေးရလာတော့သွားတယ်ပေါ့နော်သွားပြီးတော့အမှမုံရွာကိုအမျိုးသားနဲ့ဒီဆိုင်ကယ်နဲ့ပဲပတ်လဲတယ်ဟိုကဂျင်းနီတောင်းပေါ့ဒီဝီရဲ့ဂျင်းနီတောင်းဟိုကဘာဒီကဘာအဲ့လိုမျိုးအထင်ကြီးရနေရတဲ့အကုန်လုံးရောက်ခဲ့တယ်ဒီမှာရန်ကုန်ရောက်လာတယ်ဒီလိုပဲအေးဆေးပေါ့ဒီမှာအဲကွန် business တွေအဲကွန်ဆိုင်တွေအဲကွန်နဲ့ပတ်သက်လို့ဘာမှကိုမသိသေးဘူးဒီလိုနဲ့အမျိုးသားဘက်ကဒီမောင်လေးနဲ့အမဘက်ကမောင်လေးနဲ့ရပေါ့နော်10တန်းနေကြကြရောရန်ကုန်မှာအလုပ်တွေရှောက်အလုပ်တွေကမရဘာဖောင်းညာဖောင်းဘာလက်မှတ်ညာတို့ကဘာမှမရှိဘူးအဲ့လိုတွေဖြစ်ပါတယ်များလာတော့ဒီအဲကွန်နယ်ပယ်မှာလုပ်တဲ့မောင်လေးတယောက်ကဒီလိုမျိုးအကြံပေးတာနဲ့ဒီအဲကွန်ဆိုင်ဖွင့်လိုက်မယ်ဆိုပြီးတော့မောင်လေးတွေအတွက်ပေါ့နော်တို့လည်းအလုပ်ရရေးပေါ့ဒီလိုမျိုးတွေးပြီးတော့ဖွင့်လိုက်တာအများကြီးမစဉ်းစားဘူးအဲ့မှာငါဆိုင်နာမည်ကိုဘယ်လိုပေးရမလဲလို့စဉ်းစားလိုက်တဲ့အချိန်မှာအမ small business တုန်းကလည်းအမကချင်းလူမျိုးဖြစ်တဲ့အတွက်ချင်းလေး store ဆိုပြီးတော့အမနာမည်ပေးခဲ့တာအခုဒီအဲကွန်ဆိုင်ကြတော့လေကိုကချင်းဖြစ်တယ်အမျိုးသားကစကိုင်းမုံရွာဘက်ကဖြစ်တယ်ဒီချင်းတွင်းမြင့်လိုပဲလူတွေကိုအကျိုးပြုနိုင်ခြင်းနဲ့လူတွေကိုကိုမိခိုလာတဲ့လူတွေကိုလည်းအကျိုးပြုနိုင်ခြင်းနဲ့ကို customer တွေကိုလည်းဒီလိုမျိုးပဲကိုကောင်းတဲ့အကျိုးတွေပြုခြင်းနဲ့ဆိုတဲ့အဓိပ္ပာယ်နဲ့ငါချင်းတွင်းမြင့်လိုမျိုးကိုရဲ့ business ကိုတိစောက်မယ်ဆိုပြီးတော့ကလေးရတယ်ဒီလိုမျိုးနာမည်လေးပေးခဲ့တာပဲဖြစ်ပါတယ်ကိုရဲ့ဆိုင်နာမည်ကိုလည်းဘယ်လိုပေးထားတယ်ဆိုတာအမရဲ့ comment အောင်မှာမှတ်ငယ်လို့ရပါတယ်ကျေးဇူးအများကြီးတင်ပါတယ်